Hello mingla ba. Ni general sai ma yaut de pisi atat twin ne maysat pe ba me. Thai nai ngai ye local brand ta khu phit de paintmore ye pichi pisi ba na. Da a yan song myin ya ma ga acrylic remover ba. Remover so ye dai acrylic twe ko save bo thaw ma e. Da save chaw bi da brush twe ro paletteတ twe ro da mo airbrush twe phai ma paint ni ya hai soe le save lo ya ba de. Size 3 myo ne la ai ba na. 1000 ml shi ye 900 ml shi pye 250 ml so pye size 3 myo ne la ba de. So now the cool are odorless mineral spirit ပါနော်ဒါတော့စီစေးအတွက်ပါသူလဲ brush တွေ paletteတ တွေပြီးတော့ knives တွေကိုစေးဖို့သုံးလို့ရပါတယ်သူအနံ့မရှိပါဘူးပြီးတော့ low toxic ပါတော့စီစေးတွေကိုတင်းတင်းအတွက်လဲသုံးလို့ရတယ်လို့ painting mediums နည်းနည်းလဲသုံးလို့ရပါတယ်ဒီကောင်လဲ size က3မျိုးပါ1500 250ဆိုပြီး3မျိုးရှိပါတယ်နောက်တစ်ခုကကြတော့ pouring medium ပါနော်ဒါရော acrylic တွေ့ပါ gloss finish ပါတယ်ဒီကောင်ကကြတော့ acrylic pouring လုပ်တဲ့သူရဲ့တွေ့ပါပြီးရင်နောက်တစ်ခုကကြတော့ refined linseed oil ပါနော်ဒါရောစီစေးတွေ့ပါဒီကောင်လည်း gloss finish ပါပဲပြီးတော့ဆေးရချောင်းမြန်နှံမျိုးဖြစ်အောင်သွားကြာချိန်ကိုညှင့်ပေးပါတယ်ပြီးတော့ဒီကောင်က thinner တို့ turpentine နှုတ်နဲ့လည်းရောလို့ရပါတယ်ပြီးရင် masking fluid ပါနော် watercolor ink gouache pencil နဲ့ pastel တို့ပြီးမှသုံးလို့ရပါတယ်သွားတဘာဝ rubber နဲ့လုပ်ထားပါနော်ပြီးရင် peppermint အနယ်လေးရှိပါတယ်ပြီးရင်ဒီကောင်နဲ့တွဲသုံးဖို့အတွက် art ruling pen ဆိုရလေးပေါ့နော်ဒီကောင် dip pen လိုမျိုးသုံးလို့ရပါတယ်ပြီးနောက်တစ်ခုက paint မော်ရဲ့ခဲတဲ့ချွန်နဲ့ sharpener လေးပါဒီကောင်ကခေါင်းချောက်မျိုးပါတယ်နောက်ပြီးသူ့ဖင်လေးမှာခဲစားရဲ့ဖက်လေးလည်းပါတယ်ပေါ့နော်ပြီးတော့ဒီခေါင်းချောက်မျိုးကခဲချွန်နာ6မျိုးချွန်လို့ရတယ်ပေါ့နော်ပုံစံ6မျိုးရပါတယ်ပြီးတော့နောက်တစ်ခုက double dipper လေးပါဒီကောင်က sane နဲ့ medium တွေထဲဖို့ steel ခွက်လေးပေါ့နော်ဒီကောင်တွေ palette မှာတခိုင်းညှက်ပြီးသုံးလို့ရအောင်သူ့မှာ clipper လေးလည်းပါပါတယ်ပြီးသွားရင် stainless steel paint brush washer ပေါ့နော်အဲဒီကောင်တွေက brush save ဖို့အတွက်ဆိုရင်မဲ့ရေအပြင် spirit တို့ turpentine တို့ပြီးတော့မှတခြား solvents တွေလည်းထည့်သုံးလို့ရရပါနော်ဒီကောင်က stainless steel နဲ့လုပ်ထားဖြစ်တဲ့အတွက်တန်ကြေးမတက်ပါဘူးနောက်ပြီး size က3မျိုးရှိတယ်ပေါ့နော်ပြီးရင်သူတို့မှာလက်ကင်ပါတယ်ပြီးတော့သူတို့ဖုံးနေရလေးလုံးပေးလို့ရပါတယ်အဲပြီးသွားဆိုတော့ဒီကောင်တွေက transparent palette တွေပါဒီ transparent palette မှာပုံစံနှစ်မျိုးရှိမယ်ဒီကောင်က oval shape ပုံစံမျိုးပေါ့နော်အားရပြီးရင်နောက်တစ်ခုက၄တောင်ပုံစံလေးဒီပုံစံလေးပါဒီကောင်တွေက transparent palette တွေပါဒီလိုအယောင်မြင်ရတာသူ protective film တွေမခွာသေးလို့ပါအဲ့ဒါခွာပြီးတော့ transparent ဖြစ်ပါတယ်ပြီးနောက်ဆုံးတစ်ခုကဆေးထည့်လို့ရဆေးခွက်လိမ်းတဲ့ palette ပေါ့နော်သူအဖုံးကကြတော့သူအပြော့သားအဲ့ဒီအပြော့သားအလုံးပိတ်လို့ရတယ်အဲ့ဆေးထည့်ရတော့ဆိုဒီကောင်ပိတ်ရင်ဆေးရင်ရောမသွားပြီးတော့ဒီကောင်လည်း size နှစ်မျိုးရွေးချယ်လို့ရပါလေဆိုတော့ဒီကောင်တွေကခုလော့ဆယ်ဆိုင်မှာရနိုင်မဲ့ဖိတ်မော်ရဲ့ products တွေပါအရောမြန်မာမှာဝယ်ယူအားပေးလို့ရပါတယ်လို့